မင်္ဂလာညချမ်းပါရှင်2012ခုနှစ်အောက်တိုဘာလ5ရက်တောက်ကြနေညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မကခင်ခင်ဤပါ။ RFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးထုတ်လွှင့်ပေးပါတော့မယ်ရှင်။မြန်မာနိုင်ငံဟာလက်ရှိကာလမှာအခက်အခဲဆုံးအချိန်ကိုကြော်ဖြတ်နေရတာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့ဒီမိုကရေစီပန်းနိုင်ကိုရောက်အောင်ညီညီညွတ်ညွတ်နဲ့လက်တွဲဆောင်ရွက်သွားကြဖို့လိုအပ်တယ်လို့အမေရိကန်ပြည်ထောင်စုကနေမင်းညားကပြန်လည်ရောက်ရှိလာတဲ့လူထုကောင်းဆောင်ဒေါ်ဆဲစုကြည်ကထောင်နဲ့ချီကြိုဆိုကြတဲ့လူထုကိုတက္ကသိုလ်ရိပ်သာလန်နေအိမ်ရှိမှာတိုက်တွန်းပြောကြားလိုက်ပါတယ်။ကျမတို့ဒီလိုပဲဆက်ပြီးတော့စီစီလုံးလုံးစုစုစီစီနဲ့လှုပ်သွားလို့ရှိလို့ရှင်ကိုလိုချင်တဲ့ပန်းနိုင်ကိုရောက်နိုင်မှာအခုအချိန်မှအရင်အချိန်တွေနဲ့ပိုပြီးတော့ကြိုးစားရမယ်ဆိုတော့နားလည်ဖို့လိုတယ်နော်။အားလုံးကနေပြီးတော့ညီညီညွတ်ညွတ်နဲ့ဆက်ပြီးတော့လှုပ်ရှားရရှိတယ်အခုအခက်ခဲဆုံးကာလကိုကြော်ဖြတ်ရမယ်ဒေါ်ဆန်းစုကြည်ဟာအမေရိကန်ပြည်ထောင်စုကိုသတင်းပတ်၃ပတ်ကြာလောက်တွားရောက်လည်ပတ်ခဲ့ပြီးမနေ့ည၁၀နာရီလောက်မှာကိုရီးယားလေကြောင်းလိုင်းနဲ့ပြန်လည်ရောက်ရှိလာခဲ့တာဖြစ်ပါတယ်။ရန်ကုန်ပြည်ပြည်ဆိုင်ရာလေဆိပ်ကိုရောက်ရှိလာတဲ့ဒေါ်ဆန်းစုကြည်ကို NLD ပါတီဝင်တွေအနုပညာရှင်တွေပါဝင်ပရိသတ် ၂,၀၀၀ကျော်ကကြိုဆိုခဲ့ကြပါတယ်။ဒေါ်ဆန်းစုကြည်ဟာလာမယ့်တနင်္လာနေ့မနေ့၁၇နာရီခွဲမှာဒီအမေရိကန်ခရီးစဉ်နဲ့ပတ်သက်ပြီးရန်ကုန်မြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာသတင်းစာရှင်းလင်းပွဲကျင်းပမယ်လို့လည်းသိရပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံကောက်ဆက်စ်ဘဇာခရိုင်ပန်းဝါခေါ်ရာမူးမြို့ကဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းတွင်မိရှုဖျက်ဆီးခံရတာကိုကန့်ကွက်တဲ့အနေနဲ့ရန်ကုန်မြို့အင်းအားလမ်းမှာရှိတဲ့ဘင်္ဂလားဒေ့ရှ်တန်ရုံးရှိမှာဗုဒ္ဓဘာသာတန်ဃာတော်အပါ100ကျော်လောက်ဒီကနေ့နေ့လယ်ပိုင်းကဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြပွဲကိုရခိုင်ပြည်နယ်မောင်တော်မြို့ကအောင်မြေဘောရီအလိုတော်ပြည့်ဖုံးတော်ကြီးကျောင်းကဆရာတော်ဦးမနိတာရကဦးဆောင်ခဲ့တာဖြစ်ပြီးဗုဒ္ဓဘာသာကိုစော်ကားခြင်းကရပ်တန့်ရေးဘာသာရေးလွတ်လပ်မှုကိုလေးစားရေးဘင်္ဂလားဒေ့ရှ်နိုင်ငံကအပြစ်မဲ့ဘာသာဝင်တွေကိုတပ်ဖြတ်ခြင်းမှရပ်တန့်ရေးမြန်မာနိုင်ငံမှာ OIC Islamic Council အဖွဲ့ရုံးဆောက်လုပ်မဲ့ကိစ္စကိုလက်မခံရေးစတဲ့အချက်၉ချက်ကိုတန်ယုံရှိမှထုတ်ပြန်ကြေညာခဲ့ကြပါတယ်။ဗုဒ္ဓဘာသာဝင်တို့ရဲ့ထွက်မြတ်ထားရာဖရားကြောင့်ကံသာသနစ်ကဆောင်းမှုများနဲ့လူနေရင်များကိုအကြမ်းဖက်အောက်တန်းကျသောရုံးမာသောစိတ်ဓာတ်များနဲ့မိချိုးဖြတ်ကြသည်ကိုကဘာတဝမ်းလုံးမှာဗုဒ္ဓဘာသာဝင်များတခြားသောဘာသာဝင်ပြည်သူများကပြန်ဝါထင်ထင်ပြစ်မိစေကြသည့်အတွက်ကြေခွေးဝန်းနည်းစွာဖြစ်ကြရပါသည်ဒီကနေ့ဆန္ဒပြပွဲကိုရခိုင်တိုင်းရင်းသားလူငယ်တွေပါဝင်ရဟန်းရှင်လူ100ကျော်တက်ရောက်ခဲ့ပြီးအနောက်ပိုင်းခရိုင်ရဲတပ်ဖွဲ့မှရဲမှုကြီးဒုတိယရဲမှုကြီးမျိုးအောင်ကဆန္ဒပြပွဲကိုရပ်တန့်ဖို့တားမြစ်ခဲ့တယ်လို့သိရပါတယ်ရှင်။ကမ္ဘာဆရာများနဲ့အထိမ့်မှတ်ဖြင့်မြန်မာနိုင်ငံပုဂ္ဂလိကဆရာများအဖွဲ့ချုပ်ကကြီးမှုကျင်းပတဲ့ဆရာများဆွေးနွေးပွဲအခမ်းအနားနဲ့မြန်မာနိုင်ငံလုံးဆိုင်ရာဆရာများကွန်ရက်ဖြစ်မြောက်ရေးအစည်းအဝေးကိုရန်ကုန်မြို့တက္ကသိုလ်ရိပ်သာလန်တစ်ကခရစ်စတယ်ဂျိတ်စားတောက်ဆိုင်မှာဒီကနေ့ပြုလုပ်ခဲ့ပါတယ်။ဒီအခမ်းအနားကို UNESCO အဖွဲ့ကတဝင်လွှာပေးပို့ခဲ့ပြီးမြန်မာနိုင်ငံပညာရေးပေါ်တုံသက်ဆွေးနွေးတဲ့စာတမ်း30ကျော်ကိုဖတ်ကြားဆွေးနွေးခဲ့ကြပါတယ်။ဒါ့အပြင်ပညာရေးစနစ်တိုးတက်ကောင်းမွန်ရေးနိုင်ငံလုံးဆိုင်ရာဆရာဆရာမများနဲ့ကျောင်းသားသမဂ္ဂများပေါ်ပေါက်လာရေးကိစ္စတွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ကျွန်တော်တို့ပညာရေးကိုဣတိရှာလက်ထက်မှာတော့ပြောကြတယ်။ကျွန်ပညာရေးဆိုပြီးတော့ပြောကြပါတယ်။ကျွန်ပညာရေးကလည်းကျွန်တော်တို့တော်လှန်ဖို့စူးစမ်းကြပါတယ်။ကျွန်ပညာရေးကဝေးထုတ်ပေးလိုက်တဲ့เจ้าเสียอู้ตันอ่ะกบมากูละตามกันมาอดุมุจุขึ้นตัวไปမြန်မာနိုင်ငံလုံးဆိုင်ရာဆရာများကွန်ရက်ဖြစ်မြောက်ရေးအစည်းအဝေးကိုဒေါက်တာခင်မောင်ညိုဒေါက်တာသိန်းလွင်နဲ့ဒေါက်တာဘိုင်အိုရန်ကုန်ရှေ့ပိုင်းတက္ကသိုလ်နဲ့ရန်ကုန်တက္ကသိုလ်ဆရာများတက်မကကဆရာဆရာမတွေအပြင်လူပေါင်းတည်ဒီမိုကရက်တစ်ပါတီပြည်ရင်းစုစည်းရေးကော်မတီကတာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်ရှင်နိုင်ငံတကာစံချိန်စံညွှန်းမီအလုပ်သမားအဖွဲ့အစည်းဖွဲ့စည်းရေးကိစ္စတွေနဲ့ပတ်သက်ပြီးရန်ကုန်မြို့ကိုရောက်ရှိနေတဲ့အပြည်ပြည်ဆိုင်ရာအလုပ်သမားတက်မကအဖွဲ့ချုပ် ITUC နဲ့ FTUB ခေါ်မြန်မာနိုင်ငံအလုပ်သမားတက်မကအဖွဲ့ချုပ်ကကိုယ်စားလှယ်တွေဟာ88မျိုးဆက်ကျောင်းသားများအဖွဲ့နဲ့ဒီကနေ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်တင်ငန်းကျွမြို့နယ်ဝေစီယာနယ်လမ်းက88မျိုးဆက်ကျောင်းသားများအဖွဲ့ရုံးခန်းမှာဒီကနေ့မနေ့10နာရီကကိုကိုကြီးကိုပြုံးချိုကိုမင်းစေရအပါဝင်88မျိုးဆက်ကျောင်းသားခေါင်းဆောင်တွေနဲ့ဆွေးနွေးခဲ့ကြတာပါဒီတွေ့ဆုံပွဲမှာ
လက်ရှိမြန်မာနိုင်ငံကအလုံသမားတွေရဲ့အခြေအနေအလုံသမားပြိပခဖြည့်ဆည်းရေးမှာအလုံသမားအဖွဲ့အစည်းအချင်းချင်းပူးပေါင်းဆောင်ရွက်မှုစတာတွေကိုဆွေးနွေးခဲ့ကြပါတယ် ITUC အဖွဲ့ရဲ့အင်ဒိုနီးရှားကိုယ်စားလှယ်ကအင်ဒိုနီးရှားနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးကာလအတွင်းအလုံသမားတမကတွေကိုဒီမိုကရေစီနှိကျရွေးချယ်ဖွဲ့စည်းခဲ့တဲ့အတွေ့အကြုံတွေကိုရှင်းလင်းပြောပြခဲ့တယ်လို့သိရပါတယ်88မျိုးဆက်ကျောင်းသားခေါင်းဆောင်တွေကလည်းသူတို့ကြုံတွေ့ခဲ့ရတဲ့အလုတ်ရှင်အလုတ်သမားပဋိပက္ခတွေအလုတ်ရှင်အလုတ်သမားနဲ့အစိုးရကြားညှိနှိုင်းဆောင်ရွက်မှုစတဲ့အတွေ့အကြုံတွေကိုရှင်းလင်းပြောပြကြတယ်လို့ဆိုပါတယ်။အပြည်ပြည်ဆိုင်ရာအလုတ်သမားတမကအဖွဲ့ချုပ်ကကိုယ်စားလှယ်တွေဟာမနေ့ကလည်းလှိုင်းသားရဆက်မှုဆောင်မှာရှိတဲ့စက်ရုံ20ကျော်ကအလုတ်သမားကိုယ်စားလှယ်တွေနဲ့တွေ့ဆုံခဲ့ကြပါတယ်ရှင်။ရန်ကုန်တိုင်းရှိပြည်သားမြို့နယ်ဝါတရာစက်မှုဆောင်မှာရှိတဲ့တော်ဝင်မိသားစုကုမ္ပဏီပိုင်းတစ်အချောတဲ့စက်ရုံကအလုတ်သမား200လောက်ဟာသတ်မှတ်ထားတဲ့ရက်အတွင်းစာချုပ်ချုပ်ဆိုပေးဖို့သဘောတူထားချက်အပေါ်အလုတ်ရှင်ဘက်ကအကောင့်ထဲမဖော်ပေးတဲ့အတွက်စက်ရုံဝင်းအတွင်းမှာဒီနေ့မနေ့ပိုင်းကဆန္ဒပြခဲ့ကြပါတယ်။အရင်ကအလုတ်သမားတွေတောင်းဆိုဆန္ဒပြထားတာတွေကိုအကောင့်ထဲဖော်မပေးတဲ့အပြင်အလုတ်သမားတွေကြားခွဲခြားဆက်ဆံနေတာတွေရှိနေတဲ့အချက်တွေကိုထုတ်ဖော်ဆန္ဒပြရတာဖြစ်တယ်လို့အလုတ်သမားတူကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလမှာအလုတ်သမားတွေကတောင်းဆိုချက် 8 ချက်ကို2ချိန်တိုင်တိုင်ဆန္ဒပြတောင်းဆိုခဲ့ပြီးမဲ့အလုတ်ရှင်နဲ့အလုတ်သမားကြားသဘောတူထားတဲ့အချက်တွေကိုအလုတ်ရှင်ဘက်ကအကောင့်ထဲဖော်မပေးတဲ့အတွက်ထပ်မံပြီးတော့ဆန္ဒပြခဲ့တာဖြစ်ပါတယ်။ဆန္ဒပြအလုတ်သမားတွေဘက်ကတောင်းဆိုတဲ့အချက်တွေထဲမှာဥပဒေနဲ့အညီတင်ပြထားတဲ့အလုတ်ရှင်အလုတ်သမားသဘောတူစာချုပ်ကိုအပြည့်ချုပ်ဆိုပေးဖို့အခုလုတ်ကိုင်းနေတဲ့စက်ရုံကအလုတ်သမားတွေအားလုံးကိုတရားဝင်စက်ရုံအလုတ်သမားအဖြစ်သတ်မှတ်ပေးဖို့အလုတ်သမားတွေကိုဖယ်ရီကားတွေစီစဉ်ပေးဖို့အလုတ်သမားတွေကိုလူမှုဖူးလုံရေးကပ်ပြားတွေအားလုံးထုတ်ပေးဖို့စတဲ့တောင်းဆိုချက်ကိုချက်ကိုဒီကနေ့ထပ်မံပြီးတော့တောင်းဆိုကြတာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံရဲ့ယဉ်ကျေးမှုတမိုင်းဝင်ကိုလိုနီခေတ်အဆောက်အဦတွေတရားလွတ်တော်အဆောက်အဦတွေကိုပုဂ္ဂလိကလုပ်ငန်းရှင်တွေစီလွှဲပြောင်းပေးလိုက်တာကိုပြန်လည်ရုပ်သိမ်းပေးရေးရည်ရွယ်ချက်နဲ့ရှင်းနေမြတ်ကွန်ရဲ့အဖွဲ့ဝင်တွေကလာမယ့်18ရက်နေ့မှာဆန္ဒပြဖို့စီစဉ်နေပါတယ်။ဒီကနေ့မှာတော့ဆန္ဒဖော်ထုတ်မဲ့နေ့မှာဟောပြောမဲ့အစီအစဉ်ကိုင်ဆွဲကြမဲ့ဆောင်မှုတွေနဲ့ပတ်သက်ပြီးတော့အစည်းအဝေးတရက်ကိုပြုလုပ်ခဲ့ပါတယ်လို့ရှေ့နေများကွန်ရက်ကတရားလွတ်တော်ရှေ့နေဦးကိုနီက RFA ကိုပြောပါတယ်။နောက်တော့မှပြည်ရင်နိုင်ရင်တဲ့အခြေအနေကလုံးဝခုမပြူဘူးဆိုရင်ကျွန်တော်တို့ရတဲ့လောက်ယူရအောင်ပြန်ရှင်းမဲ့တဲ့လားချိန်နေတယ်။ဒါပဲပြီးလို့ဒါပဲလုပ်ရတယ်။နောက်ကျွန်တော်တို့ပုံကောင်းတယ်ဒါပဲပြီးလို့ဒါပဲလုပ်ရတယ်ဆိုတော့ရှေ့မှာကျွန်တော်တို့ကပြောထားတယ်ဒီနားမှာစုမယ်ဒီလိုတော့မယ်လည်းဒါအမှတိနေတယ်ပါမယ်ဟာရီကျွန်တော်မိမတော့သူကလိုက်မယ်တဲ့ငါလူတရားကတ်တတ်တာလေဟုတ်ဒါလို့တရားလဲကျွန်တော်က200လောက်ရှော့ချင်ရှော့အခုဒီမှာ300လောက်ကျွန်တော်ထည့်လဲထည့်တော့လို့ဆိုတော့တကယ်များလာရင်ဘယ်လိုမောက်တော့ဘယ်လိုမောက်ဖို့များကျွန်တော်မလာပါနဲ့မပါပါနဲ့ကျွန်တော်ကတဲ့အဲ့ဒါမရဘူးဆိုတော့ကျွန်တော်လူလူများများပြောမယ်နောက်သူတို့ကဈေးစစ်တဲ့အခါကျွန်တော်တို့ကလည်းနေပါပါရှော့ရင်ရှော့အဲ့တော့လူများများနဲ့မချင်းနဲ့ပေါ့မယ်ပေါ့ပါပေါ့နဲ့ဒီမူလနဲ့အတိုင်းနဲ့ကျွန်တော်တို့ပြန်တဲ့ဒီဆန္ဒထုတ်ဖော်ပွဲကိုလာမယ့်18ရက်နေ့မနေ့10နာရီမှာလူအင်အား150ခန်းနဲ့ရန်ကုန်တိုင်းဒေသကြီးတရားလွတ်တော်ရှေ့မဟာဗန္ဓုလပန်းချံလန်းနဲ့စုပေါင်းတရားရုံးရှေ့မှာကျင်းပမှာဖြစ်တယ်လို့လည်းသိရပါဗျရှင်။စက်တင်ဘာလ27ရက်ပြည်ပဆိုင်ရာငြိမ်းချမ်းရေးနေ့ကရန်ကုန်မြို့မှာပြုလုပ်ခဲ့တဲ့ငြိမ်းချမ်းရေးဆန္ဒထုတ်ဖော်ပွဲတွေကိုဥဆောင်ခဲ့ကြတဲ့ငြိမ်းချမ်းရေးကွန်ရက်အဖွဲ့ဝင်ကိုဘိုဘိုကိုမိုးသွေးမက်ခင်ဆန္ဒညွတ်နဲ့မဖွေးဖွေးတို့ကိုဒီနေ့နေ့လယ်ပိုင်းကတိုင်းမြို့နယ်တရားရုံးမှာပထမဆုံးကြိမ်ရုံးတိမ်စစ်ဆေးခဲ့ပါတယ်။ဒီရုံးကြိမ်မှာငြိမ်းချမ်းရေးကွန်ရက်အဖွဲ့ဝင်တွေကကိုယ်တိုင်ဝန်ခံချုပ်နဲ့အမှုရင်ဆိုင်ခွင့်ပြုဖို့တင်ပြတာကိုတရားရုံးကခွင့်ပြုခဲ့ပါတယ်။ပထမကကျမတို့တိုင်းရဲခေါ်လိုက်တယ်ပေါ့နော်။အရင်တရားရုံးတွေမှာကိုချိုကွန်တို့မမေစပယ်ပြုလို့အရင်တကုံတို့ကတော့တောက်ခဲ့တော့ဟာကြောင့်သူကအရင်ကအမှုကိုစစ်ဆေးရဲစစ်ဆေးပြီးတော့မှနှစ်ဖက်ကိုဒီနှစ်ဖက်ကိုစစ်ဆေးရပါပေါ့နော်။အဲ့လိုနှစ်ဖက်စစ်ဆေးဖို့လည်းအရင်ကတော့ဒီမှာကျတော့ကျမတို့ချက်ချင်းတန်းခေါ်ပြီးချက်ချင်းစစ်ဆေးရတဲ့ပုံမျိုးဒါပေမဲ့ကျမတို့အဲ့လိုမျိုးပုံစံမျိုးဆိုတော့ကျမတို့လက်မခံခဲ့ဘူးဟိုဟာကျမတို့ရှေ့နေပါတယ်ခေါ်ခဲ့မှာပေါ့နော်နှစ်ဖက်ရှေ့နေခေါ်ခဲ့တယ်ဆိုပြီးတော့ကျမတို့လူကြီးထပ်တောင်းလိုက်တယ်အဲ့လိုဆိုတော့ကျမတို့စစ်စစ်ရဲ့အစီအစဉ်အနေနဲ့တော့မပေါ့နောက်လာမယ့်အောက်တိုဘာလ15ရက်ရုံးချင်းမှာတော့တရလိုဖြစ်တဲ့လှိုင်မြို့နယ်ရဲတပ်ဖွဲ့စခန်းမှူးရဲအုပ်သိန်းဆွေမြင့်ကိုဆက်လက်ပြီးစစ်ဆေးမယ်လို့သိရပါတယ်ရှင်မုံရွာခရိုင်လက်ပလောင်းတောင်စီမံကိန်းနဲ့ပတ်သက်ပြီးဆန္ဒဖော်ထုတ်ခဲ့သူ16ဦးကိုစလင်းကြီးမြို့နယ်ရဲစခန်းကပုံမှန်3ခုနဲ့မနေ့ကအမှုဖွင့်လိုက်ပြီးလို့သိရပါတယ်။လက်ပလောင်းတောင်စီမံကိန်းရပ်ဆိုင်ရေးအတွက်မြေသိမ်းခံကျေးရွာ26ရွာကတောင်သူတွေကပြီးခဲ့တဲ့စက်တင်ဘာ5ရက်နေ့ကကုမ္ပဏီယုံတရှိရာမုံရွာပသိမ်းလမ်းမကြီးနဲ့ညောင်မင်းကြီးပလဲလမ်းဆောင်အနီးမှာအခေါင်း3ခေါင်းကိုမီးရှို့ပြီးတော့ဆန္ဒပြခဲ့ကြတာပါ။အဲ့ဒီဆန္ဒပြပွဲမှာပါဝင်တဲ့ပြည်သူ့အကျိုးဆောင်ကွန်ရက်ရန်ကုန်ကကိုဟန်ဝင်းအောင်ကျောင်းသားတမကပြည်မြောက်ရေးဖွဲ့ကကိုကျော်ကိုကိုနဲ့ဒေသခံရွာသားတွေပါဝင်16ဦးကို
ဥပဒေနဲ့ဆန့်ကျင်တဲ့လူစုလူဝေးပြုလုပ်မှုကုမ္ပဏီကိုနစ်နာအောင်တန်စီမှုတို့နဲ့စီမံကိန်းအရာရှိကတရားလိုပြုတိုင်ကြားခဲ့တာဖြစ်ပါတယ်လက်ဘရောင်းတောင်ကျင်းနီစီမံကိန်းကိုမြမစီဝါရေးဥပိုင် limited နဲ့တရုတ်ပိုင်ဝမ်ပောင်ကုမ္ပဏီတို့ဖက်ဆက်လုပ်ကိုင်နေတာဖြစ်ပါတယ်ရှင်ဒီညအတွက်သတင်းခန္ဓာကိုဒီညနဲ့ရန်နာခွင့်ပြုပါ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်ပြီးတော့တင်ဆက်မှာပါရှင်RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုသတင်းဆောင်မတွေကိုထုတ်လွှင့်ပေးဖို့ပါပဲရှင်မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ဟာအမေရိကန်ပြည်ထောင်စုခီးစဉ်ကနေမြန်မာနိုင်ငံကိုမနေ့ကမြန်မာစံတော်ချိန်ည10:00နာရီဝန်းကျင်မှာပြန်လည်ရောက်ရှိခဲ့ပါတယ်ဒေါက်တာဆန်းစုကြည်ကိုမင်္ဂလာတုံလေးစိတ်မှာလူထုကတွားရောက်ပြီးကြိုဆိုခဲ့ပုံနဲ့တက္ကသိုလ်ရေးတာလန်နေအိမ်ရှိမှာကြိုဆိုခဲ့ကြတာတွေကိုကျမတို့ဝိုင်းတော်သားကိုကြည်ကတင်ပြပေးမှာပါရှင်အမေရိကန်ပြည်ထောင်စုခရီးစဉ်ကနေမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာတဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ကိုရန်ကုန်မင်္ဂလာတုံးအပြည့်ပြည့်ဆိုင်ရာလေးစိတ်မှာထောင်ချီတဲ့လူမှုပရိသတ်ကလှိုက်လှိုက်လဲလဲကျူဆူခဲ့ကြပါတယ်ဒေါက်အောင်ဆန်းစုကြည်ဟာစက်တင်ဘာ16ရက်နေ့ကနေအောက်တိုဘာလ4ရက်နေ့အထိ18ရက်ကြာအမေရိကန်ပြည်ထောင်စုခရီးစဉ်အဖြစ်သွားရောက်ခဲ့ပြီးရန်ကုန်မြို့ကိုပြန်လည်ရောက်ရှိခဲ့တာဖြစ်ပါတယ်။ဒေါက်အောင်ဆန်းစုကြည်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်တွေ၊စာပေရုပ်ရှင်ဂီတအနုပညာရှင်တွေ၊လူမှုပရိသတ်တွေကကြိုဆိုနှုတ်ဆက်ခဲ့ကြတာဖြစ်ပါတယ်။ညစနေကြောချိန်ဖြစ်ပေမဲ့လို့ဒေါက်အောင်ဆန်းစုကြည်ရဲ့အပြန်ခီးကြောင့်ရန်ကုန်မင်္ဂလာတုံးလေစိတ်ကနေတက္ကသိုလ်ရိပ်သာလမ်းအရောက်ကြိုဆိုနှုတ်ဆက်ကြသူတွေနဲ့စီကားတိုက်မြတ်လို့နေပါတယ်ဒေါက်အောင်ဆန်းစုကြည်ကိုဂုံယူလှိုက်လဲစွာကြိုဆိုပါသည်အသက်ရာကျော်ရှိပါသည်အမေစုကိုချစ်တယ်ဆိုတဲ့စိုင်းပုတ်တွေကိုကင်မြောက်ကလူမှုပရိသတ်ကဒေါက်အောင်ဆန်းစုကြည်ကိုကျိုးဆိုနှုတ်ဆက်ခဲ့ကြပါတယ်ဒေါက်အောင်ဆန်းစုကြည်ဟာအမေရိကန်နိုင်ငံခီးစဉ်အတွင်းမှာအမေရိကန်ကွန်ဂရက်ကပေးတဲ့ကွန်ဂရက်ရွှေတစိမ့်စုအပြင်တခြားလူမှုအဖွဲ့အစည်းတွေတက္ကသိုလ်တွေကပေးအပ်တဲ့ဂုဏ်သုဆောင်စုတွေကိုလည်းလက်ခံရယူခဲ့ပါတယ်။ဒါအပြင်အမေရိကန်သမ္မတဘာရက်အိုဘားမားအမေရိကန်နိုင်ငံရဲ့ဝန်ကြီးဟီလာရီကလင်တန်အမေရိကန်လွှတ်တော်အမတ်တွေနဲ့အမေရိကန်နိုင်ငံရောက်မြန်မာမိသားစုတွေနဲ့ပါတွေ့ဆုံဆွေးနွေးမှုတွေလုပ်ခဲ့ပါတယ်။
တောင်ဆန်းစုကြည်ဟာသူ့ကိုလာရောက်ကြိုးစားနှုတ်ဆက်ကြတဲ့လူလူပြိတ္တကိုသူနေထိုင်တဲ့တက္ကသိုလ်ရိပ်သာလမ်းနေအိမ်ချောင်းဝမှာနှုတ်ခွန်းဆက်စကားပြန်လည်ပြောကြားခဲ့ပါတယ်ခင်ဗျာကျမတို့ဒီလိုပဲဆက်ပြီးတော့စီစီလုံးလုံးစူးစူးစီစီနဲ့လုပ်သွားလို့ရှိလို့ရှိရင်ကိုလိုချင်တဲ့ပန်းတိုင်ကိုရောက်နိုင်မှာအခုအချိန်မှာအရင်အချိန်တွေနဲ့ပို့ပြီးတော့ကြိုးစားရမယ်ဆိုတော့နားလည်ဖို့လိုတယ်နော်အားလုံးကနေပြီးတော့ညီညီညွတ်ညွတ်နဲ့ဆက်ပြီးတော့လုပ်ဆရာတွေရှိတယ်အခုအခက်အခဲဆုံးကာလကိုကြော်ဖြတ်ရမယ်ဟာဂူဟာဂူရှင်မျိုးဆက်ចောင်းသားတွေရဲ့ပွင့်လင်းလူဖွဲ့စည်းပေါ်ပေါက်ရေးခီးစဉ်အကြောင်းကိုကျမတို့ဖွဲ့သားကုခင်ပေါင်းစုမေကတင်ပြထားပါရရှင်။ကိုမင်းကိုနိုင်ဦးဆောင်တဲ့88မျိုးဆက်ចောင်းသားများရဲ့ငင်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့စည်းပေါ်ဆောင်ရေးမြန်မာနိုင်ငံအလဲပိုင်းခီးစဉ်ရဲ့ဒစိမ့်တစ်ပိုင်းအမည်နဲ့ဒီလ3ရက်နေ့ကမန္တလေးမြို့ကိုရောက်ရှိလာခဲ့ပြီးနောက်တစ်နေ့မှာအဲ့ဒီကနေသဲတော်ဝမ်တွင်းနဲ့ရင်းမာပင်သာစီစတဲ့မြို့တွေကိုတွားဟုတ်ခဲ့ပါတယ်။လိုက်လိုက်လဲလဲကြိုဆိုနေကြတဲ့ဒေသခံတွေကို88မျိုးဆက်ចောင်းသားတွေကပွင့်လင်းတဲ့လူအဖွဲ့အစည်းတွေလွတ်လွတ်လပ်လပ်ဖွဲ့စည်းကြဖို့ဟောပြောခဲ့ကြပါတယ်။ဟောဒီဝန်ကြီးပေတော့ဟာလူသားစုတွေရဲ့မျိုးထွေးတဲ့အပြုံးမျက်နှာတွေနဲ့ကြိုဆိုမှုတွေတော့အခမ်းအနားဆုံးရတာစားဝဲတွေထက်ပုံပြီးတော့တန်ဖိုးထားတယ်လို့ပထမပြောချင်ပါတယ်ခင်ဗျာ။ပွင့်လင်းလူအဖွဲ့အစည်းပေါ်ပေါက်ရေးစည်းရုံးရေးခီးစဉ်တွေမှာဒေသခံအာဏာပိုင်တွေရဲ့တားမြစ်မှုနဲ့ကြုံတွေ့ခဲ့ရတာတွေရှိပါတယ်။ကျွန်တော်တို့ပြည်သူလူမတရားအဖြစ်အနိုင်ယူမဲ့တိမ့်ပိုက်မဲ့ဆိုရင်ပြည်သူနဲ့ကျွန်တော်တို့ရမယ်။ကျွန်တော်တို့ပြည်သူရမယ်မလား။အဲ့ဒီတော့ကျွန်တော်တို့ဆိုရင်ယုံကြည်လို့လည်းလာခဲ့တာ။အဲ့တော့ရဲရဲတင်းတင်းနဲ့ပြည်သူတွေစပြီးတော့ပြောဆိုဆွေးနွေးဖို့လာပြီးနောက်ပိုင်းမှာကျွန်တော်တို့စဉ်းစားပါတယ်အခုကျွန်တော်တို့ရောက်လာတဲ့စာတွေဖတ်ကြပြီးတော့ကြံပြီးတော့ဆွေးနွေးရတဲ့တော့မယ်ဒီကနေ့ဒီချင်အားစပြီးတော့အကြောက်တရားနဲ့ဖိနှိပ်ထားခဲ့တဲ့ပဋိပယ်မှုဟာမကြောက်တရားနဲ့ပြန်ပြီးတော့လူအခွင့်အရေးနိုင်ငံသားအခွင့်အရေးတွေကိုသုံးစွဲပြီးတော့မတရားမှုမှန်သမျှရဲရဲတင်းတင်းကြည့်မယ်ရဲရဲတင်းတင်းပြောဆိုမယ်ရဲရဲတင်းတင်းနားထောင်မယ်ဆိုတဲ့ပြည်သူတွေဖြစ်ပြီးဆိုတာကိုကြေညာတဲ့အနေကျွန်တော်တို့ပြည်သူတွေပွင့်လင်းလူဖက်စီစပြီးတော့ပြည်သူမှာဖွဲ့စည်းတော့ဒေါင်းအလံဖွဲ့ဒေါင်းအလံနဲ့ကဒေါင်းအလံခလာဆိုင်ပြီးတော့ဒိုင်းကြီးဆိုင်ပြီးတော့ပြည်လိုက်ပြီးတော့ကျွန်တော်ကြေညာပါတယ88မျိုးဆက်ចောင်းသားတွေဟာအဲ့ဒီလိုပွင့်လင်းတဲ့လူအဖွဲ့အစည်းတွေဖွဲ့စည်းဖို့လှုံ့ဆော်ခဲ့ရုံသာမကလယ်သမားအရေးကိစ္စတွေမှာလည်းအကူအညီဖြည့်ရှင်းပေးနေပါတယ်။ဒီကအများစုလယ်သမားတွေကဘိုးစင်ပေါင်ဆက်ဒီမြေပေါ်မှာထွန်ရက်လာတာဆိုတာလည်းသိတယ်။တချို့ဆိုရင်ဒီမှာရှိတဲ့မြေလို့မြေရိုင်းနေမြေရိုင်းကိုကိုချွေးနဲ့ကိုဓာတ်နဲ့ထုတ်ထင်ပြီးတော့ဒါကိုလေယာဉ်တွေဖြစ်လာအောင်ကိုလုံအားနဲ့ပေါ့ဒီလိုစိုက်ပျိုးရင်ဖြစ်လာအောင်စူးစမ်းခဲ့ရတယ်စပြီးတော့အခြေတည်ခဲ့ရတော့ကျွန်တော်ကြားတယ်အဲ့ဒါဟုတ်ပါလားဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့တကယ်တော့အပင်ဆိုင်တဲ့လူကအသီးစားဝင်ရှိပါတယ်ဟုတ်ပါတယ်အဲအဲ့တော့ဘယ်လိုပဲဖြစ်ပေါ့ဟိုမြေရိုင်းတုန်းကတော့ပစ်ထားတဲ့မြေရိုင်းတုန်းကတော့အားထုတ်မှုမရှိခဲ့ပဲနဲ့လူတစ်ပါးအားထုတ်ခဲ့တဲ့အပေါ်မှာအနိုင်ကျင့်တယ်ဆိုတာကျွန်တော်တို့လည်းလက်ခံနိုင်မှာမဟုတ်ခင်ဗျားတို့လည်းမဟုတ်ခံမှာမဟုတ်ဘူးလို့ထင်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့ဘာဖြစ်ပါကျွန်တော်တို့မတရားမှုဆိုရင်တော့ကျွန်တော်တို့ကအဲ့ဒီတရားမျှတဘက်ကအမြဲနေခဲ့တာပါအလာရူတစ်ဖက်ကလည်းလောက်ခလာစာနေပါပြီးဖိနှိပ်ခံနေရတဲ့အလုံသမားတွေရဲ့အရေးမှလည်းကူညီဖြည့်ရှင်းပေးပါတယ်။တစ်ဖက်ကလည်းအသွင်ကူးပြောင်းရေးချောမွေ့စီမှုအတွေ့အစိုးရနဲ့ညှိနှိုင်းတိုင်ပင်ဆောင်ရွက်တာတွေလည်းရှိပါတယ်ခင်ဗျာ။ဆိုရင်တစ်ဖက်ကအလုံရှင်တွေဘက်ကလည်းအလုံသမားတွေရဲ့လိုအပ်ချက်ကိုမတောင်းငင်ကတည်းကကြိုတင်ပြီးတော့လေးလေးနက်နက်စဉ်းစားဖို့လိုပါ။အခုဖြစ်နေကြတာဟာ
ကျွန်တော်တို့သူတို့ချမ်းသာဖို့အတွက်တိုက်စော်ဖို့ကားစီးကိုဆန္ဒပြနေတာမဟုတ်ပဲနဲ့နေ့စဉ်လိုအပ်ချက်အတွက်ကိုဆန္ဒပြနေတော့စာလောင်သူတွေကိုစူလောင်သူတွေလို့မတတ်မှတ်ဖို့တော့အရေးကြီးပါတယ်အခုတခါဘင်္ဂလားဒေ့ရှ်နိုင်ငံကဘင်္ဂါလီလူမျိုးတွေမြန်မာနိုင်ငံထဲကိုတရားမဝင်ခိုးဝင်နေတဲ့ကိစ္စနဲ့ပတ်သက်ပြီးမောင်နှောခြေဆိုင်နေဆက်ဒေတာလူဝင်မှုစစ်ဆေးရေးနဲ့ကုကဲမှုဌာနချုပ်နတ်ဆကကုကဲရေးမှုဘုံမှုချုပ်အောင်နိုင်ဦးနဲ့ RFA တွေ့ဆုံဝင်မြန်ကန်ဒုတိယပိုင်းကိုထုတ်လွှင့်ပေးပါပါရှင်။လူကြီးအစပတ်တန်တိုးပွားမှုလုပ်လို့ပေါ့ဗျာ။ဘယ်လိုတွေများထိန်းချုပ်ကြလို့ရှိတယ်ရှိပါ့။လက်ရှိကတော့ကျွန်တော်တို့ကဒီနေမှာတော့ကျွန်တော်ဒေတာနရအမိတ်ဆိုတော့1998ခုနှစ်မလ31ရက်နေ့ကစပြီးတော့ကျွန်တော်တို့ဒီနယ်မြေထဲမှာဟောတလင်တမြားစနစ်ချစ်တော့မှုဆိုပြီးတော့ကျွန်တော်ကဒေတာနရအမိတ်ပေါ့ဒါဟိုကျွန်တော်တို့ထုတ်ခဲ့တာရှိပါတယ်အဲ့ဒီတိုင်းကိုကျွန်တော်ဟိုကျွန်တော်ကဝါပြတာပေါ့တူတူလေဒီဘက်မှာကျတော့ကလေးမွေးတော့မှာသူတို့ရဲ့မွေးတော့ကလေးမွေးတာတည်းကဘာလဲဆိုတော့ဟိုကျွန်တော်တို့အလဲတန်းကျော်လာတော့ကဥဆွေရောဒူလာကျွန်တော်တို့ဒါနိုင်ငံတော်တတ်တမန်တွေကိုကျွန်တော်တို့ပြခဲ့ပါဘူးဥဆွေရဒူလာရဲ့အိမ်မှာသွားပြတော့ तू ကမွေးလိုက်ကြတယ်ရာ तू ကဘိုးရအူအသက်80ကျော်ရွယ်ရှိနေဘူးဟိုတသိမြေဆက်မွေးလာလိုက်တာအလုံး80နဲ့2ယောက်ရှိနေပြီအဲ့မိသားစုတစုလေးအဲ့လိုမျိုးလေးကျွန်တော်တို့ကဟို49ယောက်အဲ့လိုမျိုးလေးကျွန်တော်တို့သွားတွေ့ရတာခင်ဗျအဲ့တော့ဒီပေါက်ပွားနှုံးညာနေတာကိုကြတော့ကျွန်တော်တို့ကလည်း black list နေပြီဆိုပြီးတော့ဒါဘယ်ကျွန်တော်တို့ကဟိုဆိုပါတော့ဟိုကလေးတွေကိုရေးသွင်းကြရတယ်လေငွေလာတော့လေကျွန်တော်တို့ကဟိုဒီမှတ်တမ်းထားရုံပဲရှိတော့တယ်ဟိုတလင်တမြားစနစ်ကျင့်သုံးမှုကိုကျွန်တော်တို့ဒေတန္တရဥပဒေနဲ့ကျွန်တော်တို့ကကျွန်တော်နိုင်ငံမှာနေတဲ့အတွက်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာနေတော့မြန်မာလူမျိုးတွေအားလုံးကတလင်တမြားစနစ်ကိုပဲကျင့်သုံးကြတယ်အဲ့ဒီတိုင်းပဲကျင့်သုံးရမယ်ဆိုတဲ့ဟာလေးတစ်ခုကိုကျွန်တော်တို့ထိတ်ဆုံးတာပေါ့မြန်မာရေးပိုင်းနဲ့ကိုကာကွယ်စောင့်ရှောက်ဖို့ပေါ့လေဟုတ်ကဲ့ပါ capacity ပေါ့ဒီဘက်မှာမြန်မာနိုင်ငံပတ်သက်ရေတက်တို့ဒီဝင်ဟင်ကိုစောင့်ရှောက်မဲ့အင်အားတို့ပြုံလောက်မှုနေထားလို့ရှိပါလားဒီလက်ဌာနချုပ်ကကျွန်တော်တို့မြန်မာရှိပါမြန်မာရှိပြီးတော့လည်းဒီဘက်မှာရေတက်ကျွန်တော်တို့ဒီအင်းလက်ရင်းနေရေတက်စတင်မော်ရီနဲ့ကျွန်တော်တို့ဟိုကမ်းကြီးကိုဝါလို့ထားပြီးပါတယ်အခုကကျွန်တော်တို့ဖွဲ့စည်းပုံလူချက်လိုက်တဲ့အထက်မှာလည်းကျွန်တော်တို့ဌာနကိုလည်းကင်းလိုက်ပြီးမြန်ကင်းလိုက်ပြီး29စီးဆိုပြီးတော့ဒါဒီဟိုဘတ်ဘုတ်တင်နေတယ်အဲ့ဒါကိုတွေးတာတွေ့ပါတယ်အဲ့လိုဆိုတော့ရင်းပြန်ပိုင်နဲ့ကိုတော့ကျွန်တော်ဒီနတ်မြစ်အကြောင်းတစ်လျှောက်ပေါ့လေအဲ့ဒါတွေပို့ပြီးတော့စိုးမှုမှုတွေလုံလာနိုင်ပါဘူးနောက်ဆုံးအနေနဲ့ပေါ့ခင်ဗျာမကြသေးခင်ကဖြစ်ပွားခဲ့တဲ့ဒီပဋိပက္ခတွေကျွန်တော်လည်းမဖြစ်အောင်ဘယ်လိုများကာကွယ်စောင့်ရှောက်ပါမလဲဒီလိုမျိုးအလားတူမျိုးဖြစ်ရမျိုးတွေပေါ့လေပါပါရီများတကယ်သာကြားလိုက်ပါလေကျွန်တော်တို့ကဘာပြန်ရတယ်ရလဲဆိုတော့ဒါမျိုးဆိုနောက်ဆုံးတော့ကျွန်တော်တို့ကလည်းဒီလိုမျိုးအနေထားတွေကိုမရအောင်ကြိုတင်ပြီးတော့ကြိုတင်ကာကွယ်မှုတွေပေါ့ကျုပ်ကတော့ဘယ်လိုအဲ့ဒါဒီလူလဲပူပေါင်းပါဝင်မှကျွန်တော်ကရပါမယ်အဲ့လိုရက်မိရက်ပါကျွန်တော်တို့လဲဒါဟိုဒီရေးချမ်းရေးအွက်တွေဆိုပြီးရက်ပွက်လိုက်ပြီကျွန်တော်ပွက်တာပါသူတို့ကဥစားတက္ကမရှိတယ်ရက်မိရက်ပါလေဘာသာရေးဆရာတွေနဲ့ပွက်ပြီးတော့သူတို့လဲဒါဒီဘက်ကနေဒီဘက်ကနေနားလဲအောင်လို့ဒီလိုအခြေအနေမျိုးကိုမရောက်ခင်ကျွန်တော်ကလဲလုံလုံရေးရဒါဟိုဒီရလေးကို PVC လေးနဲ့ပေါ့ဒီအရမျိုးကလဲမောင်နှိုးဒေသမှာဟိုမဖြစ်ကြလားလေတော်တော်လေးကြာပါဒီအခြေအနေမျိုးတွေကမဖြစ်ဘူးဆိုတော့ပုံမှန်ပြည်လဲဟိုတောက်တန်းနေမှာကျွန်တော်ကဟိုပြူစူတောင်းလာလို့ဘာလို့အဲ့လောက်ပဲလုံးမထင်တာပေါ့လေတိုးတော်လဲဟိုတစ်ဖက်ကလုံဆိုတဲ့လူတွေကလည်းရှိတယ်ဟိုဘက်ကဟိုဖြစ်ပြက်လာတဲ့အနေထားလေးတွေဖြစ်စဉ်အခြေခံလေးတွေကလည်းရှိတယ်ဆိုတော့ဒါပြုံးမလဲဆိုဖြစ်သွားတာပေါ့အဲ့တော့ကျွန်တော်ကတော့နောက်နောက်ဆိုတဲ့အဲ့လိုသတင်းတွေဆိုလဲဒါအမှန်တိုင်းအဲ့တော့ကျွန်တော်တို့မအောင်စုံလိုက်ကော်မရှင်တည်းကတောင်ဖို့ဖြစ်စင်တဲ့ပတ်သက်ပြီးဖွဲ့ပေးလိုက်ပါဒူးဝင်ကြီးနဲ့အဲ့ဒါကိုလည်းတချို့လူတွေကဘာသာရေးကောင်းဆောင်တွေပါတယ်လည်းမသိရအောင်လို့ပြောပါတယ်အဲ့ဒါမျိုးတွေပေါ့ကျွန်တော်ဘက်ကတော့တရင်ပြန်ကြားတာပေါ့နောက်အခြေအနေကိုလည်းမြင်ဘူးအလုံးလုံးင်းနဲ့ဒေချာလေးထိမ့်ချုပ်ဓာရီတို့ကျွန်တော်ဘက်ကတော့ဟိုလက်ဥမှုယူပြီးလုပ်လို့လာပေါ့အဲ့လိုဆိုတော့ဘာမှဒီရောက်ပိုင်းလို့ပါလို့ဖြစ်တာလည်းဒီတောင်ပိုင်းမှာကျွန်တော်ကဟိုရွာဆယ်ရွာလောက်ဖြစ်တယ်ပေါ့ရှိရွာ9ရွာလောက်ပေါ့နော်အဲ့လောက်ကြီးဖြစ်တယ်ဟိုဘက်မှာကျတော့ဒီဘက်ကျွန်တော်မုံလုံးမြောက်ချမ်းလို့ပါလို့ဆိုဘာမှဖြစ်တော့နောက်နောက်မှာကျွန်တော်အခွေအားလုံးပေါ်ပြီးတန်းကြောင်ကျွန်တော်ဌာနဆိုင်ရာတွေကကျွန်တော်ပြောတာပါကျွန်တော်တို့ဒီနေ့တက်နိုင်ဆုံးဒီမလဲဟိုအစည်းအဝေးတွေလုပ်လို့ပြီးတော့ဒါလေးတွေကိုတရင်ညီနိုင်အစည်းအဝေးလုပ်တယ်ဘာဖြစ်နိုင်လဲစပြီးဒီကောလာဟာလာကြီးတစ်စက်ကျွန်တော်ကထပ်ပြီးတော့ဘာမှမဖြစ်ဘူးန
ော်တန်းနိုင်လို့ကျွန်တော်တို့လည်းတင်းသေးစူးစမ်းပြီးတော့ဆောင်ရွက်နေပါတယ်ဦးအောင်နိုင်ဦးပါဝင်ဆရာတို့အားလုံးက RFA လွတ်လပ်တဲ့အားရှာတဲ့ကျေးဇူးထူးပဲတင်ရှိပါတယ်ဗျာခုဆက်လက်ပြီးကရင်တိုင်းရင်းသားဘာသာစီစဉ်ကိုတင်ဆက်ပါပါ။ဘိတ်တဝဲခရိုင်ကမွန်သွေးဒေသခလာဖူးကျေးရွာမှာကျောင်းသူကျောင်းသားတွေပထမအဆုံးချိန်ဖြင့်ကရင်စာပေတင် जा ဖို့အခွင့်အရေးရရှိခဲ့တဲ့အကြောင်းမြန်မာဘာသာစာတမ်းထိုးတင်ပြထားပါရရှင်။ဒဘဝဲကမလဘကွာရဖူးခဲလက်သေး RFA ဝဒဂလူဒူအကွဲဖူးဖလားဒဝဲအီမီ RFA ကညောအကွဲဖူးဖလားနေလားကျပ်ဖို့တော့ဤအဝဲတာလက်ကမှုသွေးဟောက်ကောမိဒီဝဲကော်ရီလွန်သူဝဤအတူလတင်လီအစလက်အနီလက်အကညာတဖာလီတော်သူဝဖိုလာအိုဖေးတဖာနေမြွေတာပကညာဖို့လွန်သူဝဤဦးလကောပြပဒုအတပ်ပတ်အဖောလာတော့ဦးစေကော်လာ KNU အတပ်ပတ်တာပရတူလော်အလော်နီလွန်ကညာဖို့ဖဲနေတဖာသဆုလိုမာလက်အဖိုအလီတေတဖာကမလွန်ပါဝဲတာကညာကလူလွန်တရသမန်တော့ဒူဖို့တဝဖို့တဝခုနာအတက်ကဲ့လို့ဟိုနေတနီအီမိတအဆုံးတဒဘလလကလပ်ဖူးချဖို့သာစာဖို့တဖမလဘဘဒကညောကလလက်တခွဒရအကစုဖို့ပူနေလောပမိမရပုံမှန်လက်ပဒူဟိဘတရှိတော်လဟိုစာတင်ရှိလက်မူရနီမူရနီအဖဲဖုန်ဖြူချီတချီတချီနေမသာတလူပါမတလူပါနေပါမလဲနေတလပေါ်တိုင်းနေပကတဲကြလောပွားခီကိုခါတခါနေပပခီကိုခါတချီလာပါလိပွာပတချုကတုံနေတမီလာဟဲခူပါပါကပါခူနေလာပါခွန်တချုရလကနေအာကိုနေတော့ရရီတူလာမခုနီတမထူမလညိုင်တမလို့အနမ်လောက်ရမလို့နေခင်းနီပြမလာဘွားညပြောကိုရသခီလာနေဒူလေကွာပကညာကမလို့ဘာဘွားညလီမဖြစ်လားဒီနေ့မှလာလေ KVTS ကျူပညာကူလေထလီစိကျူပကညာစစ်တော်စီမလူအမထရန်ဒီဟတလူပါတဲ့တနည်းနေပွားတလူပါတပလောဝတ်ချင်းလေထချူကနေပွားဟီလိုပါလီဝနေစူပါဒီပါပေါ်ဒီဖဲမပါရောဟီလိုနော်နော်ဝတ်တီတီရတလူပကညာကလေတခືရောဖဲတတိဦးရဆီဟီနော်ကိုစီကွာတပူတာဖူတာတိဖာလေအဝဲဒီပွေလာတတခືတခືရောနော်လီမပွားလာတတလူပကညာကလူဖာတနောနီအဝတ်တိရှိနေဝဲလေကညကုတိဆလာဝဲကလိုလကဆရကပါထတော်ဝဲတတနောနီတရာလက်အသလိုတာဖန်နီဟဲကေဆူဝဲတာလေကော်ပီယောပူလောတတကီကောဥထဝဲတာလေတာကီတိုက်ကလိုတနောနောလက်တရာဖဲနီတိတဖမလိုပါဝဲတော့လက်တသလိုလီပူနီတလပလူပါလောဝဲပကညာနမမေကွာဝဲနီအဝတ်တိတဆီဆူတဲဆူပကညာနီဟဲဒီလေဒီလေနီအဝတ်တိမေကွာနီအဝတ်တိတတိညာတနမီဝါတတိညာတနမီယဆူရောနေတိကွာဖဲပကညာအထူတီတဆက်တလန်ဒမ်လန်ညဝဒီတတိညာအပေါညာအလေမျိုးအရိဒူးတလဟောကုတော့ပညာနေဝဒီဆေလတသူတသောနေလူမျိုးတမျိုးဘွားကလူတကလူနေဟောကသမဝဲလကပါရပါကလူကိုနေလီလေသူဝင်တကယ်တော့ဆိုဘွားရပကွာရပါကညာနေဟောကုတော့ပနေပါကညာဒီကိုအမီဥလပါကညာလီပါကညာအစုအတီနေလေလေသူဝါတကယ်တော့ဘွားပါကညာခလနေကပါတိပါညာလေတော့ဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာတင်ပြဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းလေးဖြစ်ကြပါစေရှင်။